Don't think me highly. ငါ့ကိုအထင်မကြီးပါနဲ့ Don't think me little. ငါ့ကိုအထင်မသေးပါနဲ့ Don't scorn me. ငါ့ကိုအထင်မသေးနဲ့ Don't bully with me. ငါ့ကိုအနိုင်မကျင့်နဲ့ Don't tease me. ငါ့ကိုမစပါနဲ့ You gave me butterflies. မင်းငါ့ကိုရင်ခုန်အောင်လုပ်ခဲ့တယ် Don't butt in. ကြားဖြတ်မပြောနဲ့ Stop being so nosy. မဆက်စုနဲ့ He's a workaholic. သူကအလွန်အမင်းအလုပ်လုပ်တဲ့လူ Don't be fussy. ကြေးမများနဲ့ကြောက်သလား Are you afraid? တခုခုဆိုရတတ်သလား Are you allergic to anything? အမေရိကန်လား Are you American? အလုပ်ရှုပ်သလား Are you busy? အဆင်ပြေသလား Are you comfortable? အမှန်တကယ်တော့ As a matter of fact, ငါအတွက်ဟန်ကြတာပဲ that's fine with me. မင်းကိုဘသူပြောလဲ Who told you? တယောက်ယောက်ပြောတာကိုကြားခဲ့ရတာပဲ I heard someone says that. မင်းထင်တာထက်တောင်ပိုသည် More than you think. အတန်ထွက်မှန်သလား Am I pronouncing it correctly? မင်းရော And you? တခြားရှိသေးလား Anything else? ကပွဲရှိသလား Are there any concerts? အတူတူပဲလား Are they the same? သူ့ကိုမကြိုက်ဘူး I don't like him. မကြိုက်ဘူး I don't like it. ကောင်းကောင်းမပြောတတ်ဘူး I don't speak very well. နားမလည်ဘူး I don't understand. မလိုချင်ဘူး I don't want it. တစ်ချိန်ကတစ်ချိန် From time to time. ကောင်းသောအကြံဉာဏ် Good idea. သူဒါကိုအရန်ကြိုက်တယ် He likes it very much. ကူညီပါ Help. သူလာတော့မယ် He's coming soon. အဲ့ဒါမလိုချင်ဘူး I don't want that. မင်းကိုဒုက္ခမပေးချင်ဘူး I don't want to bother you. ကောင်းတယ်လို့ခံစားရတယ် I feel good. ခေါင်းကိုက်တယ် I have a headache. သိတယ် I know. သူမကိုကြိုက်တယ် I like her. နာရီပျောက်သွားတယ် I lost my watch. မင်းကိုချစ်တယ် I love you. ငါအဝတ်အစားလဲရမယ် I need to change clothes. ငါအိမ်ပြန်ရမယ် I need to go home. ငါကိုညီလို့ရင်ပြောပါ If you need my help, please let me know. ထွက်ခါနီးရင်ခေါ်လိုက်မယ် I'll call you when I leave. နောက်မှပြန်လာခဲ့မယ် I'll come back later. ပေးလိုက်မယ် I'll pay. ယူမယ် I'll take it. Going to dance. ကားကြမယ်ဟဲ့ Going to kiss you. နမ်းမယ်နော် Going to speak English. အင်္ဂလိပ်စကားပြောကြမယ် Going to walk there. အဲ့ဒီကိုလမ်းလျှောက်ကြမယ်ကွာ Going to swim. ရေကူးကြမယ်လေသွားရည်စာပဲအလိုရှိတယ် I only want a snack. အရသာရှိမယ်လို့ထင်တယ် I think it tastes good. အရန်ကောင်းတယ်လို့ထင်တယ် I think it's very good. အဝတ်အစားတွေကဈေးပေါတယ်လို့ထင်တယ် I thought the clothes were cheaper. လမ်းလျှောက်သွားခြင်းနဲ့ I'd like to go for a walk.